နာသခင်ယေရှုကိုချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကအစင်ချင်းခွန်အားယူရန်အတွက်ရှမသဲခရစ်ဝင်ခန်းကြီး19အပိုင်ငယ်30နောက်ကြသောသူအများတို့သည်အရင်ကြကြလိမ့်မည်အရင်ကြသောသူအများတို့သည်နောက်ကြကြလိမ့်မည်ကျွန်တော်ဒီနှုတ်ကပတ်တော်ကတော့သခင်ရှုဖော်ပြတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်နောက်ကြတဲ့သူတွေကတဲ့အရင်ကြပြီးတော့အရင်ကြတဲ့သူတွေကြတော့နောက်ကြလိမ့်မယ်လို့ဖော်ပြပါတယ်ဒီနှုတ်ကပတ်တော်ကဘာကိုသခင်ရှုကဆုလိုတာလဲဘာအထိပ္ပယ်ရှိတာလဲနောက်ကြတဲ့သူတွေကအရင်ကြလိမ့်မယ်ဆိုတာကနောက်မှသခင်ရှုကိုယုံကြည်ပြီးတော့ပြောင်းလဲတဲ့သူတွေကအရင်ဦးဆုံးချီးမြှောက်ခြင်းခံရပြီးတော့အရင်ပြောင်းလဲတဲ့သူတွေဟိုးတဲ့ကခရိယံဖြစ်လာတဲ့သူတွေကနောက်ပြန်ကြမယ်ဖခင်သခင်ချီးမြှောက်ခြင်းကိုဟိုးနောက်မှခံရမယ်ဒီလိုမျိုးလားကယ်တင်ခြင်းကိုနောက်မှရမှာလားဘာကိုဆုလိုတာလဲကျွန်တော်ဒီအဓိပ္ပာယ်ကိုနားလည်ဖို့ရန်အတွက်သခင်ရှုပြောတဲ့ဥပမာလေးကိုကျွန်တော်ကြည့်တဲ့အခါမှာရှမသဲခရစ်ဝင်ခန်းကြီး20မှာသခင်ရှုကဥပမာပြောထားတယ်။ကောင်းကင်နိုင်ငံတော်ဆိုတာနဲ့စပြစ်ဥယင်ကိုလှုပ်ဆောင်တဲ့သူကိုငှားခြင်းကမနဆောဆောထွက်သွားတဲ့အိမ်ရှင်နဲ့တူတယ်။စပြစ်ဥယင်ပိုင်ရှင်ကမနဆောဆောလမ်းမှာတွေ့တဲ့လူတွေကိုတနေ့မှာဒေနာကြီးတပြားစီပေးမယ်။တနေ့လောက်အားကဒေနာကြီးတပြားပေးမယ်ဆိုပြီးတော့သဘောတူဝန်ခံပြီးတော့စပီဥယင်ကိုဆေးလွတ်လိုက်တယ်။နောက်ထပ်နက်နက်တစ်ချက်တီးအချိန်မှာသူထွက်ပြီးတော့လိုက်ကြည့်တယ်။လိုက်ကြည့်တဲ့အခါမှာအခြားသောသူတို့ကအလုတ်ကိုမလုပ်ဈေးမှာယက်နေတယ်။အဲ့ဒီလူတို့တွေ့တဲ့အခါမှာမင်းတို့ငါစပီဥယင်မှာအလုတ်လုပ်မလား။သွားကြ။ငါတော်တော်သောအခါကိုပေးမယ်ဆိုပြီးတဲ့အခါမှာသွားကြတယ်။ပထမအဆုံးတွေ့တဲ့လူတွေကိုတော့ဒေနိုင်းတပြားပေးမယ်ဆိုပြီးတော့ဝန်ခံကတိပြုပြီးတော့အလုတ်ကိုဆေးလွတ်ပါတယ်။နောက်တွေ့တဲ့လူတွေကြတော့ဒီနိုင်တပြားပေးမယ်လို့မပြောပါဘူး။တော်လျော်သောအခါကိုပေးမယ်လို့ပြောပါတယ်။တဖန်နှစ်ချက်တည်းအချိန်တဖန်သုံးချက်တည်းအချိန်ရှေ့နီးတူပဲအဲ့ဒီလူတွေကိုတွေ့တဲ့အခါမှာသူရဲ့စပြည့်ဥယျာဉ်မှာလှုပ်ဖို့အတွက်သခင်ကပြောပါတယ်။နောက်ထပ်7နာရီအချိန်မှာလည်းသခင်ကထွက်ပြီးတော့ကြည့်တဲ့အခါမှာအခြားသောသူတွေကအလုံးမလုံးပဲနဲ့ယက်နေတာကိုတွေ့တဲ့အခါမှာမင်းတို့တနေ့လုံးအလုံးမလုံးပဲနဲ့ဘာကြောင့်ဤယက်နေယက်နေတာလဲ။အဲ့ဒီလူတွေကပြန်ဖြေပါတယ်။ကျွန်တော်တို့ကိုဘယ်သူမှအလုံးလို့ဖို့အတွက်မငားပါဘူးကျွန်တော်မှအလုံးမရှိပါဘူးဒါဆိုရင်ငါစပြည့်ဥယင်ကိုသွားပါငါတော်လျော်စွာအခါကိုပေးမယ်လို့ဆိုပြီးတော့စပြည့်ဥယင်ကိုဆေးလွတ်ခဲ့ပါတယ်ညအချိန်ရောက်တဲ့ခါမှာတော့စပြည့်ဥယင်ရှင်ကလှုပ်ဆောင်တော်သူကိုခေါ်ပြီးတော့နောက်မှအလုံးဝင်တဲ့သူတွေကိုအရင်ဦးဆုံးအလုတ်ခါကိုရှင်းပေးပါလို့သူ့စီရေးကိုမှားထားလိုက်ပါတယ်ဒါကြောင့်မို့စတနာကြီးအချိန်မှာဝင်တဲ့သူတွေကဒေနာကြီးတပြားစီကိုရကြတယ်အရင်ဝင်တဲ့သူတွေလာတဲ့ခါမှာသူတို့ကအခါကိုပို့ရမယ်လို့စိတ်ထဲမှာထင်မှတ်တယ်။ဘာဖြစ်လို့လဲဆိုရင်တော့ဟိုးအလုတ်သိန်းခံနီးမှာလာတဲ့သူတွေကဒေနာကြီးတပြားစီရတဲ့အတွက်ကြောင့်ငါတို့ကဟိုးအစိုးရတွေကမနှက်ထဲကလုတ်တဲ့လူတွေဒါကြောင့်မို့ငါတို့ကပို့ပြီးတော့ပတ်ဆံရမယ်လို့သူတို့ကထင်ပါတယ်။ဒါပေမဲ့သခင်ကဒေနာကြီးတပြားစီပဲသူတို့ကိုပေးတယ်။အဲ့လိုပေးတဲ့ခါမှာသူတို့ကအင်ရှင်ကိုမချိနှက်ဘူးအပြစ်တင်တယ်။နောက်မှဝင်တဲ့သူတွေကျတော့ဒေနာကြီးတပြားစီရပြီးတော့ကျွန်တော်တို့တနေ့လုံးလုပ်တဲ့လူတွေကြတော့ဒေနာကြီးတပြားစီပဲပြီးတဲ့ခါမှာဒါမတရားဘူးဆိုပြီးတော့သူကအင်ရှင်ကိုပြန်ပြောတယ်။အင်ရှင်ကပြောပြောလဲဆိုရင်တော့ငါမင်းတို့ကိုမနဲ့ဆော့ဆော့ခေါ်တော့ငါဒေနာကြီးတပြားစီပြီးမယ်ဆိုပြီးတော့မင်းတို့နဲ့သဘောတူထားတယ်မဟုတ်ဘူးလား။မင်းတို့နဲ့သဘောတူထားတော့ငါဒေနာကြီးတပြားပဲဖြစ်တယ်။အခြားသောသူတွေကိုငါဒေနာကြီးတပြားစီပြီးတာကိုမင်းတို့ကဘာကြောင့်ဒီလိုစိတ်ဆိုးရလဲ။ဘာကြောင့်မျက်မုံးကျိုးရသလဲလို့သခင်ရှုကပြောပါတယ်။ဒါကြောင့်မို့တဲ့နောက်ကျတဲ့သူတွေကအရင်ကြမယ်အရင်ကြသောသူတွေကနောက်ကြမယ်လို့သခင်ရှုကဖော်ပြခဲ့ပါတယ်ဒီမှာသခင်ရှုကနောက်ကြသောသူတွေကအရင်ကြမယ်ဆိုတဲ့နေရာမှာနောက်မှစပြည့်ဥယင်ကိုအလုတ်ဝင်တဲ့သူတွေကအရင်ဥဆုံးလောကလစာကိုရှင်းပေးလိုက်တယ်ဒါကဘာကြောင့်လဲဆိုရင်ဖခင်သခင်ကအဲ့ဒီလူတွေရဲ့အတွင်းနှလုံးသားကိုသိတော်ကြောင့်ဖြစ်ပါတယ်ဟိုးအစိုးရကလုတ်တဲ့လူတွေကသူတို့ကအကြာကြီးလုတ်ထားတဲ့အတွက်ကြောင့်သူတို့ကိုပို့ပေးရမယ်သူတို့ပို့ပြီးတော့ရထိုက်တယ်ဆိုပြီးတော့စိန်လုံးသားထဲမှာဖြစ်နေတယ်ဒါကိုသခင်ကသိတယ်တို့ရရင်သူတို့နဲ့သဘောတူတော့ကတော့ဒေနာကြီးတပြားပဲဖြစ်တယ်သခင်ကအားလုံးကိုဒေနာကြီးတပြားစီပေးတဲ့ခါမှာသူတို့ကမကျေနပ်ဘူးဆိုတော့ကိုတွေ့ရပါတယ်ဒါကြောင့်မို့နည်းနည်းဆော့ဆော့အလုံးဝင်တဲ့သူတွေကအရင်ကြတော့သူတွေဖြစ်တယ်လုပ်ငန်းမှာအရင်ဆုံးလှုပ်ရတဲ့သူတွေဖြစ်တယ်တို့ရရင်သူတို့ကစုလက်ကိုမျှော်ပြီးတော့ငွေကြီးကိုမျှော်ပြီးတော့အလုံးလှုပ်ဆောင်နေတာဖြစ်ပါတယ်သခင်တော်စေတနာစိတ်နဲ့သခင်ကိုချစ်ပြီးတော့လှုပ်ဆောင်နေတာမဟုတ်ပါဘူးအကျိုးကိုမျှော်လင့်ပြီးတော့သခင်တော်အမှုဆောင်နေတာဖြစ်ပါတယ်
နောက်မှဝင်တဲ့သူတွေကတော့သူတို့အချိန်နှဲသွားပြီသူတို့လောက်အားကသခင်ပေးခြင်းတောင်ပေးပါသူတို့တနေ့တာလောက်ရတာမဟုတ်တော့ဘူးဒါကြောင့်မို့သူတို့ကသခင်ရဲ့အလုပ်ကိုစေတနာစိတ်နဲ့လှုပ်ဆောင်ကြတယ်ဒါကြောင့်မို့သခင်ကနောက်မှအလုပ်ဝင်တဲ့သူတွေကိုအရင်ဦးဆုံးလောက်ခလာစားရှင်းရှင်းဖြစ်ပါတယ်ဟုတ်ကျွန်တော်မနက်စောစောမှာစပြေဦးရင်ပိုင်ရှင်ကအလုပ်သမားတွေကိုတွားခေါ်ခဲ့တယ်မနက်စောစောဆိုတော့ယခုခေတ်6နာရီအချိန်ကိုပြောခြင်းဖြစ်ပါတယ်လောက်ခလာစားနေတဲ့ဒီနေ့တစ်ပြားပေးမယ်လို့ညှိနှိုင်းပြီးတော့စပြေဦးရင်ကိုဆေးလွတ်တယ်နောက်ထပ်မနက်တစ်ချက်တည်းဆိုတာကတော့ကျွန်တော်ယခုခေတ်အနေနဲ့9နာရီဆိုလိုခြင်းဖြစ်ပါတယ်။နောက်ထပ်ကျွန်တော်2ချက်တည်းအချိန်ဆိုတော့နေ့လေ12နာရီကိုဆိုလိုခြင်းဖြစ်တယ်။နောက်တစ်ပတ်ကျွန်တော်3ချက်တည်းအချိန်ဆိုတာကတော့မွန်လွယ်3နာရီကိုဆိုလိုခြင်းဖြစ်ပါတယ်။နောက်တစ်ပတ်ကျွန်တော်17နာရီဆိုတာကတော့ညနေ9နာရီကိုဆိုလိုခြင်းဖြစ်ပါတယ်။ဂျူးတွေကနေ့တစ်နေ့ကိုတတ်မှတ်တဲ့အခါမှာညနေ6နာရီကနေပြီးတော့နောက်နေ့ညနေ6နာရီထိကိုသူတို့တည့်ရက်လို့တတ်မှတ်ပါတယ်။နေဝင်ချိန်ကနေနောက်တဲ့နေဝင်ချိန်ထိသူတို့ကတည့်ရလို့တတ်မှတ်တယ်။ဒါကြောင့်မို့သခင်ကအလုတ်သွားခေါ်တဲ့အခါမှာမနက်စောစော6နာရီတမားတွေကလောက်ခလစာပို့လို့ခြင်းတယ်။တကယ်လို့သူတို့လည်းညှိနှိုင်းကြတာဒီနာရီတပြားပဲဖြစ်ပါတယ်။ကျွန်တော်9နာရီမှာအလုတ်ဝင်တဲ့သူ2ချက်တီးဆိုတဲ့12နာရီမှာအလုတ်ဝင်တဲ့သူ3ချက်တီးဆိုတဲ့3နာရီမှာအလုတ်ဝင်တဲ့သူ17နာရီဆိုတဲ့9နာရီမှာအလုတ်ဝင်တဲ့သူအထူးသဖြင့်ဒီ9နာရီလောက်မှာအလုတ်ဝင်တဲ့သူတွေကသူတို့လောက်ရမယ့်အချိန်ကနောက်ထပ်1နာရီလောက်ပဲရှိတော့တယ်။ဒါကြောင့်သူတို့ကသခင်ဘလောက်ပဲပေးပါစေစေတနာစိတ်နဲ့သူတို့ကဒီအလုပ်ကိုလှုပ်ဆောင်တယ်ဆိုတာကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့သခင်ယေရှုကသင်ဘာလုပ်လဲဆိုတာတက်ဘာစိတ်သဘောနဲ့လုပ်လဲဆိုတဲ့အရာကိုကြည့်တဲ့ဖခင်ဖြစ်ပါတယ်။ကျောင်းဒီဥမာလေးကတော့ဘာကိုဆိုလိုလဲဆိုရင်ဖခင်အမှုတော်ထဲမှာပါဝင်တဲ့အခါမှာဖခင်နိုင်ငံတော်မှာပါဝင်တဲ့အခါမှာစုလက်ကိုမျှော်ကိုပြီးတော့မလှုပ်ဆောင်ဖို့ရန်အတွက်သခင်ကတတိပေးခြင်းဖြစ်ပါတယ်။ကျောင်းဖခင်အတွက်လှုပ်ဆောင်တဲ့အခါမှာနှလုံးသားမှန်ဖို့အရေးကြီးပါတယ်။တဲ့အလူငွေထည့်သည်ဖြစ်စေ၊တင်ကျန်းသာဖတ်စီဖြစ်စေ၊ဆူတောင်းသည်ဖြစ်စေ၊ဘုရားသခင်နိုင်ငံတော်ထဲမှာပါဝင်သည်ဖြစ်စေ၊အမှုတော်ဆောင်သည်ဖြစ်စေ၊တင်းရဲ့လှုပ်ဆောင်ခြင်းကဘုရားသခင်ကိုချစ်သောကြောင့်မဖြစ်ရမယ်။သခင်ကိုချစ်သောကြောင့်အမှုတော်ဆောင်ခြင်းကိုသာသခင်ကအလိုရှိတာဖြစ်ပါတယ်။ဆုလက်ကိုမျှော်ကိုပြီးတော့တစ်ခုခုရဖို့ရန်အတွက်လှုပ်ဆောင်နေခြင်းကိုသခင်ကမနစ်သက်ပါဘူး။ဒါကြောင့်မို့မနှစောစောအလုံးဝင်တဲ့သူကတခုခုရဖို့အတွက်လောက်ခလာစာကိုရဖို့အတွက်မျှော်ကိုးပြီးတော့လုပ်တဲ့အတွက်ကြောင့်သခင်ကနောက်ဆုံးမှလာစာကိုရှင်ခြင်းဖြစ်ပါတယ်။ဟိုးနောက်မှအလုံးဝင်တဲ့သူတွေကြတော့သခင်ဘလောက်ပဲပေးပါစေငါတို့ကိုအလုတ်ခန့်တာပဲကျေးဇူးတင်ပါတယ်ဆိုတော့ကျေးဇူးတင်တဲ့စိတ်နဲ့သခင်ကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်တဲ့အတွက်ကြောင့်သူတို့ကိုအရင်ဦးဆုံးလောက်ခလာစာရှင်ခြင်းဖြစ်ပါတယ်။ဒါကြောင့်မို့နောက်ကြသောသူတို့သည်အရင်ကြမယ်။အရင်ကြသောသူတို့သည်နောက်ကြမယ်လို့ဖော်ပြခြင်းဖြစ်ပါတယ်။ဖယားကိုချစ်သောစိတ်နဲ့သာအစီခံဖို့ဖယားကအလိုရှိတာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်တော့ဖယားသခင်ကနှလုံးသားကိုကြည့်တယ်ဖယားရှင်ဖြစ်တယ်။သင်ဘာလုပ်လဲဆိုတာထက်ဘာကြောင့်လုပ်လဲဆိုတဲ့နှလုံးသားကိုဖယားသခင်ကချိန်တဲ့ဖယားရှင်ဖြစ်ပါတယ်။ဖယားသခင်ကသင်ကိုဆုလက်တွေပြင်ဆင်ပြီးသားဖြစ်ပါတယ်။တမလုံးမှာလည်းသင်တို့ပြင်ဆင်ထားတယ်။ဒီလောကမှာလည်းဖယားသခင်ကကောင်းကြီးမင်္ဂလာလေးပြင်ဆင်ထားပါတယ်။ဖယားဘက်ကတော့သင်ကိုပေးဖို့အစဉ်သင်ရှိပါတယ်။တို့ရတွင်သင်ကဖယားစီရတစ်ခုခုရဖို့အတွက်မျှော်ကိုးပြီးတော့စေတနာစိတ်နဲ့မဟုတ်ပဲနဲ့တာဝန်ကျေယုံအလုပ်သဘောအရလုပ်မယ်ဆိုရင်ဘုရားသခင်ကနှစ်သက်မှာမဟုတ်ပါဘူး။ဒါကြောင့်မို့သင်ရ focus မမပါစေနဲ့။ဘုရားသခင်အမှုကိုစေတနာစိတ်နဲ့လှုပ်ဆောင်ပါ။ကျွန်တော်နိုင်ငံတော်ခြေပြန့်မှုအတွက်ပေးလူသည်ဖြစ်စေဘုရားအမှုတော်ထဲမှာပါဝင်သည်ဖြစ်စေလုံသမျှကိစ္စတိုင်းကိုဘုရားသခင်ကိုချစ်သောစိတ်နဲ့ဘုရားသခင်ကိုကျေးဇူးတင်သောစိတ်နဲ့စေတနာစိတ်နဲ့လှုပ်ဆောင်တတ်သောသူများဖြစ်စေဖို့ဝေငှပါလေ။အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။